ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒါတင်ဆက်ပေးမယ့်အကြောင်းအရာကတော့ဂျားဖြတ်ရွေးကောက်ပွဲမှာမတန်ဆွမ်းများအတွက်ကိုစံပြမဲယုံ၅ယုံဖွင့်လှစ်သွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။လာမယ့်ဧပြီလတစ်ရက်နေ့မှာကျင်းပသွားတော့မယ်ဂျားဖြတ်ရွေးကောက်ပွဲမှာဆိုရင်တော့မတန်ဆွမ်းနေမဲပေးနိုင်မှုအတွက်ကိုတော့မြို့နယ်၅မြို့နယ်မှာစံပြမဲယုံတွေထားရှိတော့မှာဖြစ်တယ်လို့သိရပါတယ်။မတန်ဆွမ်းသူများအတွက်အကျုံးဝင်ရွေးကောက်ပွဲဆိုင်ရာဖိုရမ်ကိုဆိုရင်လေပြီးခဲ့တဲ့ February လ28ရက်နေ့ကကျင်းပခဲ့ချိန်မှာပဲဒါကိုထည့်သွင်းပြောကြားသွားခဲ့တာပါ။ဟုတ်ပါတယ်2019ခုနှစ်ဂျားပြတ်ရွေးကောက်ပွဲမှာမတန်ဆွမ်းတဲ့လူတွေအနေနဲ့တခြားသူတွေနည်းတူမဲပေးခွင့်ရရှိနိုင်မှုအတွက်ဒီဖိုရမ်ကိုမြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့ကနေဦးစီးပြီးတော့ကျင်းပပေးခဲ့တာလည်းဖြစ်ပါတယ်2019ခုနှစ်ဂျားပြတ်ရွေးကောက်ပွဲမှာစင်းပြင်းတဲ့ထန်တလန်မြို့အပါအဝင်မုံရွာကော်မူးကျင်းမနိုင်လှိုင်သာယာအစရှိတဲ့နေရာတွေမှာစံပြမဲယုံတွေထားရှိထားပြီးတော့မတန်ဆွမ်းသူတွေပါမဲပေးနိုင်အောင်လှုပ်ဆောင်ပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးမြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့က CEO ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်စံပြမဲယုံလို့ပြောလိုက်တဲ့အခါမှာတော်တော်များများကကျမတို့မတန်ဆွမ်းသူတွေအတွက်ထင်ကြတာပေါ့နော်မတန်ဆွမ်းနေတဲ့နေရာထဲမှာမဲလာပေးနိုင်မှုအတွက်မတန်ဆွမ်းနေအတွက်တည်ထောင်ဆောက်ထားတဲ့မဲယုံလားလို့ကျမတို့ထင်ကြတော်တော်များယူဆကြပါတယ်အဲ့လိုမဟုတ်ပါဘူးကျမတို့စံပြမဲယုံလို့ပြောလိုက်ခြင်းအပြင်ဒီအများပြည်သူမဲပေးတဲ့မဲယုံမှာပဲမတန်ဆွမ်းသူနိုင်ငံသားတွေလည်းပဲမဲပေးခွင့်ရဖို့အတွက်ဒီမဲယုံရဲ့အခင်းအကျင်းအပြင်ဆင်နောက်ကမဲပေးလုပ်ငန်းစဉ်တွေပေါ့ဒါတွေကိုကျမတို့မတန်ဆွမ်းသူတွေအတွက်လက်လန်းမီနိုင်ဖို့ကြိုတင်ပြင်ဆင်ထားခြင်းကိုဆိုလိုပါတယ်ဟုတ်ကြပြရွေးကောက်ပွဲမှာတော့မတန်ဆွမ်းနေမဲပေးခွင့်ရဖို့အတွက်ကိုမျက်မမြင်မတန်ဆွမ်းတွေအနေနဲ့ကတော့မဲရီမှာဆိုရင်ဒါမျက်မမြင်စာရီထားရှိပြီးတော့မဲပေးတဲ့အဆောင်တွေမှာဆိုရင်လည်းဝီချဲ၊ဂျိုင်းတောက်စတာတွေကိုအသုံးပြုနိုင်တဲ့မတန်ဆွမ်းသူတွေအတွက်ကိုမဲပေးတဲ့အဆောင်တွေလည်းစောက်လုပ်သွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ရှင်။ဒါနဲ့ပတ်သက်ပြီးတော့လည်းတာဝန်ရှိသူတဦးရဲ့ဆက်လက်ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်။မဲယုံကအကြောင်းကြောင်းကြောင်းပေါ့တန်းတန်းဆုံးတော့မြေပြင်မှာပဲယူပလုထားပေးမယ်လေ။ချိန်ကတိတွေပါနေတဲ့မယုံဖြစ်မယ်ဆိုလို့ရှိရင်တော့ဒီလေကတက်မှာသူတက်လို့ရအောင်လို့ဟိုသဒ္ဓါလေးတွေနှိမ်ချောသဒ္ဓါလေးတွေထိုးပေးပါတယ်ပြီးလို့ရှိရင်ဒီမယုံရဲ့ဝင်ပေါက်ထပေါက်ကအနည်းဆုံး3မီအခြေရှိဖို့ဒါညံ့ညံ့လေးပြထားပါတယ်နောက်တစ်ခါဒီဆန္ဒပြုခန်းနဲ့ဒီမယုံနိုင်ရန်နဲ့ကြားရလဲအနည်းဆုံး5မီအခြေရှိဖို့ဆိုပြီးတော့ပြောထားတယ်နောက်ကမဲပုံးနေုံလဲ2မီခွဲအမြင့်မှာပဲထားရမယ်လို့ဒါညံ့ညံ့ပြထားပါတယ်ဒါမှဖူးချေသမားတွေဘယ်လိုတူမပြေးနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီလိုမျိုးမဲယုံတွေမှာမတန်ဆွမ်းတွေအနေနဲ့မဲပေးနိုင်မှုအတွက်စေတနာ့ဝန်ထမ်းတွေလည်းထားရှိပေးသွားမယ်လို့သိပါတယ်သိရပါတယ်ရှင့်ဒီလိုမျိုးစံပြမဲယုံတွေထားရှိတဲ့နေရာမှာဆိုရင်လည်းပြီးခဲ့တဲ့2010ရွေးကောက်ပွဲနဲ့2012ဂျားပြတ်ရွေးကောက်ပွဲတွေမှာတော့မတန်ဆွမ်းတွေအတွက်စံပြမဲယုံထားရှိခဲ့ခြင်းမရှိဘဲနဲ့2015ခုနှစ်အထွေထွေရွေးကောက်ပွဲပေါ်မှာဆိုရင်တော့စံပြမဲယုံပေါင်း18ယုံကိုထားရှိနိုင်ခဲ့တယ်ဆိုပြီးသိထားရပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဒါအခုနှစ်နွေရာသီဟာဆိုရင်အလွန်ပူပြင်းတဲ့အဆင့်ရှိနေအောင်မယ်ဆိုတော့ဒါသတင်းအကြောင်းအရာပဲဖြစ်ပါတယ်ဒါကတော့ဒီနှစ်နွေရာသီမှာ2015ခုနှစ်နဲ့2016ခုနှစ်နွေရာသီလောက်တော့အပူချိန်မမြင့်နိုင်ပေမဲ့လည်းအလွန်ကိုပူပြင်းတဲ့နွေရာသီအဖြစ်ရှိလာအောင်မယ်ဆိုပြီးတော့မိုးလေဝသပညာရှင်ဒေါက်တာထွန်းလင်ကနေပြီးတော့သတိပေးပြောကြားလိုက်တာဖြစ်ပါတယ်ရှင်ဟုတ်ပါတယ်အခုနှစ်ရဲ့ဇန်နဝါရီလဟာဆိုရင်လည်းကမ္ဘာသမိုင်းကာလတလျှောက်ရဲ့တတိယအပူချိန်အမြင့်ဆုံးဇန်နဝါရီလအဖြစ်ရည်တည်နေရဆိုပြီးသိရတယ်။ဒါတွေအပြင်အမေရိကန်ပြည်ထောင်စု NOAA IRI အဖွဲ့ရဲ့ခန့်မှန်းချက်အရဆိုရင်မြန်မာနိုင်ငံဟာလာမယ့်ဧပြီလအထိအပူချိန်တွေကဖြစ်မြဲထပ်ပေါ်နိုင်ဖို့အတွက်80ရာခိုင်နှုန်းလောက်ကိုထေချနေရဆိုပြီးတော့လည်းခန့်မှန်းထားပါတယ်။လက်ရှိကာလဖေဖော်ဝါရီလကုန်ပိုင်းမှာဆိုရင်လည်းနေ့အပူချိန်တွေကပထမဦးဆုံးအချိန်ဖြစ်40ဒီဂရီဆယ်စီယပ်အထိကိုပဲကျော်လွန်နိုင်ပါတယ်ဆိုပြီးဒေါက်တာဦးထွန်းလင်အနေနဲ့ခန့်မှန်းပြောကြားပေးခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လေမိုးလေဝသပညာရှင်ဒေါက်တာဦးထွန်းလင်ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါရစေ2015 January ကစပြီးတော့အခု2019 January ပြီးတဲ့လအထိပေါ့အလုံးလာပေါင်း25လရှိတယ်အဲ့25လရေတလချင်းအလိုက်အပူချိန်တွေကိုလေ့လာကြည့်တော့ဒီ2015 February လတလကလွယ်ရင်ပေါ့ကျန်တဲ့24လလုံးကနှစ်30ဖြန်းဖြန်းအပူချိန်တွေကျော်လာကြီးပဲအခုနှစ်ရဲ့နွေရာသီဆိုရင်ဒါအခုနှစ်နွေရဲ့အပူချိန်မြင့်မားမှုတွေကြောင့်ပဲရေရှားပါမှုဒဏ်တွေမိဘအန္တရာယ်တွေစိုက်ပျိုးသီးနှံတွေထိခိုက်ပျက်စီးမှုဘေးအန္တရာယ်တွေနဲ့ကျန်းမာရေးထိခိုက်မှုဘေးအန္တရာယ်တွေကြုံတွေ့လာနိုင်တာကြောင့်ပဲကြိုတင်ပြင်ဆင်ပြီးတော့ဂရုပြုနေထိုင်ကြဖို့အတွက်ကိုလည်းဒါသတိပေးပြောကြားထားတာလည်းဖြစ်ပါတယ်ဒီလိုမျိုးသတိပေးပြောကြားထားမှုပေါ့ဒီပေါ့နော်ဒီသတိပေးပြောကြားထားမှုနဲ့ပတ်သက်ပြီးတော့လည်းပြည်သူတဦးရဲ့ဒါထင်မြင်ချက်တွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါရစေ
ဒီလိုမြတ်တို့လိုလူငယ်တွေကတော့အရင်ကြီးတော့စိုးကျတော့မဖြစ်လာပါဘူးဒါပေမဲ့လူကြီးတွေနဲ့ကလေးတွေကတော့အသက်အန္တရာယ်ဆွေးရမျိုးမျိုးရှိရပါတော့အဲ့တော့အဓိကတော့ဓာတ်စာနဲ့ရေများများတောက်တင်တယ်လို့ထင်တယ်ဟိုမြတ်တို့အရွယ်ဆိုရင်လည်းရေများများတောက်တော့အမအသားရေဆိုနည်းနည်းလေးစုပ်ပြရမဟုတ်ရင်၆ကက်ကက်ကြီးဖြစ်မှာကြောက်ပါဟုတ်ဟုတ်ကဲ့ပါအခုနေ့အော်တိုဝါလာလောက်မှာဆိုရင်လည်းပူပြင်း၆တွေးတဲ့အယ်နီညိုရာသီဥတုဖြစ်နိုင်ဖို့ကတော့90ရာခိုင်နှုန်းလောက်ကိုတေချာမှုရှိနေတဲ့အတွက်ပူပြင်းနိုင်တယ်ဆိုပြီးသုံးသပ်ထားမှုတွေလည်းရှိနေကြတာဖြစ်ပါတယ်ရှင့်ဟုတ်ပါရဲ့လက်ရှိမှာဆိုလို့ရှိရင်လည်းဒါရာသီဥတုအခြေအနေနဲ့ကပေါ့နော်ဒါနေကင်းနေ့လယ်ပိုင်းမှာဆိုရှင်တကယ်ကိုပူနေဒီပေါ့နော်ရာသီဥတုကပူအိုက်နေတဲ့အခြေအနေဒါကြောင့်ပဲဒီပေါ့နော်နေပူတာအကဲပေါ့နော်နေပူတဲ့ကနေဒါနေပူတဲ့သွားလို့ရှိရင်ဒါထီးတွေအိုးထုတ်တွေပေါ့နော်ဒါအကာအကွယ်နည်းနည်းစားမှုလည်းလိုအပ်တယ်အင်ကြီးဆိုလို့ရှိလို့ရှိရင်လည်းဒါအပူဒဏ်ကာကွယ်နိုင်တဲ့အင်ကြီးဝတ်ဆင်မှုလိုအပ်တယ်ဒါတွေအပြင်ကိုပဲဒီတက်ကြီးရွယ်အိုးတွေကလေးငယ်တွေသူတို့အနေနဲ့လည်းဒါနေကင်းနေ့လယ်မှာပေါ့နော်အရေးရအပင်နေအောင်မှာဒါနေထိုင်ကြဖို့အတွက်ကိုလည်းဒါပြည့်သက်တွေကိုတိုက်တွန်းစင်ပါတယ်ရှင့်ဟုတ်ကဲ့ပါရှင့်